နတန်းရွှေခင်မှာလည်းဘုရားပိတ်ဆို့တဲ့သူကဒီဟိုအတွေ့အကြုံရှိခဲ့ပြီရှိခဲ့ပြီဆိုတော့နာမည်အမျိုးမျိုးကုမ္ပဏီမျိုးမျိုးပြောင်းပြီးတော့ဩကပြန်တင်သွင်းတာဗောနော်ဖြတ်တာလဲဆင်းကန်ကြီးကြောင့်ဖြတ်ပလိုက်တရားမလားကောက်ပြန်ဖြတ်ပလိုက်ဒီလေတက်ကိုပေးတဲ့ဒါအလိုင်းစနစ်တွေကြောင့်ဖြတ်ပြစ်ပြီးရင်ဂျန်နရေတာတွေဖြတ်ပြစ်မင်္ဂလာပါဆရာကြီးမင်္ဂလာပါဘုရားဒါကျွန်တော်ဒီရက်ထဲမှာဒီရက်ထဲမဟုတ်ပါဘူးဆရာကြီးတကယ်ပြောရင်ဒါမင်းအောင်လန်ရဲ့ကျမ်းဖတ်စစ်တဲ့ရဲ့လေတက်ကကျွန်တော်ပြည်သူလူထုပုံမှာပေါ့နော်ရဲဆက်ဆက်ကျူးလွန်နေတာနေ့စဉ်ရက်ဆက်လိုပဲဖြစ်နေတာပေါ့နော်အဲကြောင့်ဟိုကျွန်တော်အားလုံးကလည်းမျှော်လင့်တာပေါ့လေနော်ဟိုဒါလင်းပြင်းလက်နက်တွေရှိတယ်ဆိုရင်တော့အခုချိန်လောက်ဆိုရင်တော့ဘာဖြစ်နေညာဖြစ်နေအကုန်လုံးကဒီလိုမျိုးဒါဖြစ်ရဆိုးတွေပေါ့နော်မင်းအောင်လန်စစ်တဲ့ကျူးလွန်နေပြီဆိုတော့ဖြစ်ရဆိုးတွေကြုံလာတိုင်းမှာအမချစ်တင်ငယ်ဖြစ်ကြပါလေတဲ့လေတက်ကိုအရန်တားပြင်းညင်ကြပါတဲ့ပြင်းညာဒါပေမဲ့လေပွားလာတဲ့ကောင်ကိုသိရမလားအောက်မှာတခုခုလှုပ်သွားလိုက်လို့ခံရတဲ့သူအနေနဲ့ကဘာမှလည်းပြန်တုံ့ပြန်တော့မလွယ်ဘူးလေတဲ့လွယ်ကြတော့အဲတခုကြောင်ပြန်စင်းစားရမှာနေရင်ပြက်လက်နက်တွေဒါမရှိဘူးဆိုရင်လေတက်ကိုဘလုံနီးနဲ့အားနည်းအောင်လှုပ်လို့ရမလဲဟုတ်ဟုတ်ဘာလို့ဆိုတော့တခါကြိုက်ဆိုင်ရကျွန်တော်ကလက်နက်ကအရေးကြီးတာမှန်ပေမဲ့တခါကြိုက်နီးပြူကပို့ပြီးတော့ဒါအရေးပါတာရှိသွားတာပေါ့နော်အဲကျွန်တော်ရှေ့ပိုင်းကလာနေမှာဆိုလဲဒီလိုဖြစ်ဖြစ်လေပြင်ကြောင်းအထဲထဲမှာနေခဲ့ရတော့လဲဒါမျိုးဖြစ်ဖြစ်တည်းရှိခဲ့ဘူးလားဟုတ်အဲကြောင့်ကျွန်တော်ကနီးပြူအပိုင်းနေလဲကျွန်တော်ကစဉ်းစားဖို့လိုအပ်လာတယ်ပေါ့နော်ဒါတော်တော်များများသိပြီးသားဆိုပေမဲ့ဒါလေးကိုထပ်ပြီးတော့ပြောစီချင်တာပေါ့ဘာလို့လဲဆိုတော့ဒီရက်ထဲမှာလဲအဲ့လိုရဲဆက်လုပ်ရက်တွေအများကြီးဖြစ်နေအောင်ဟုတ်တယ်ဟုတ်အဲကြောင့်ဒီမာလာမင်းအောင်လန်ရဲ့ဒီအကြံဖတ်လီတက်အားနည်းသွားဖို့အတွက်ကိုပေါ့နော်တော့ဘာတွေလုပ်တင်တယ်လဲဆိုတဲ့ဟာကိုဆရာကြီးသိတယ်လို့ပြောပြပေးစီချင်ပထမဆုံးကကျွန်တော်ဒီလေပေါ်မရောက်ဖို့ကလေရင်စီကအရေးကြီးဆုံးပေါ့နော်ဒါပေါ့ဒါပေါ့လေစီအရေးကြီးဆုံးဖြစ်တဲ့အတွက်ကြောင့်ကျွန်တော်နိုင်ငံတကာလည်းပိုကြီးပိတ်ဆို့တာပေါ့နော်ဒါလေစီမြန်မာနိုင်ငံစစ်တပ်စစ်ဟိုပါပေါ့စစ်ကောင်စီကိုလေစီမရောက်ဖို့အတွက်ပိတ်ဆို့တယ်ဘယ်လိုပဲပိတ်ဆို့သူကဒီပိတ်ဆို့တဲ့ရှေ့မှာသူကခုနတန်းရွှေခင်မှာလည်းပိုကြီးကပိတ်ဆို့တဲ့သူကဒီဟိုအတွေ့အကြုံကရှိခဲ့ပြီရှိခဲ့ပြီဆိုတော့နာမည်အမျိုးမျိုးကုမ္ပဏီမျိုးမျိုးပြောင်းပြီးတော့อ๋อก็เปลี่ยนตินทวินน่ะป่ะเนาะอ๋อไอ้นี่มาเราก็ดีနိုင်ငံတကာပိတ်ဆို့ပြီမဲ့ထိအောင်မှုမရှိဘူးဘုရားထိအောင်မှုမရှိလို့လဲဟုတ်တကယ်လေတက်က24 hour ညဘက်တွေပါတိုက်ခိုက်နေရပါเนาะဟုတ်ဟုတ်ထိအောင်မှုမရှိဘူးဆိုတော့သူကပုံစံမျိုးစုံနဲ့ပြောင်းပြီးတော့တည်နေလားဟုတ်တယ်အဲအဲအကြောင်းမလို့ဒီကောင်းနေအခုဒီအသက်ဆက်လို့ဖြစ်နေသေးတာဟုတ်တယ်အခုဒီအဲ့ဒါအကြောင်းလဲသူလေဘောင်းဆိုတာလေပေါ်မှာဒါစိတ်ကြိုက်ကျွန်တော်တို့ပြည်သူတွေကိုဘုံကျဲတိုက်ခိုက်နေရပါเนาะဟုတ်ဟုတ်အဲ့ဒီမှာကျွန်တော်တို့ကတရားနိုင်ငံတကာကြည့်ပြီးအားကိုးလို့လည်းဟိုကမဖြစ်ဘူးเนาะကျွန်တော်တို့ဟုတ်တယ်ကျွန်တော်ထိုင်အောင်နေလို့မရအောင်ဟုတ်တယ်ပြည်တွင်းတည်းကနေမှကျွန်တော်တို့တော်လိုင်းရဲဘော်တွေရတယ်ထိထိရရောက်ဒီလေးစီကိုဖြတ်တောက်တာเนาะဂျာပြတ်ဖြတ်တောက်နိုင်ဘူးလေးစီလမ်းကြောင်းနေလေးစီလမ်းကြောင်းဆိုတော့လည်းဟိုကလည်းနှစ်ခုပဲရှိတယ်တကယ်မြန်မာတနိုင်ငံလုံးမှာမိန်းကနှစ်ခုပဲကျွန်တော်တိလဝါတိလဝါကနေမှခုနကလို့ကျွန်တော်တို့ပတ်သိမ်းလေးတဲ့စကန်တို့မော်ဘီလေးတဲ့စကန်တို့နောက်တစ်ခုကကျွန်တော်တို့တောင်ဦးနေပြီးတော့မိတ်တီလာတော်ဟုတ်အကုန်လုံးကဒါကျွန်တော်တို့ကဒီတီလဝါကားနေမှာဒါပြန်အောင်တခုဟုတ်တယ်ဟိုတည့်နေတာပေါ့နော်လမ်းဟောင်းကပဲတည့်ရန်မှန်ရန်ခါမှာကျွန်တော်တို့ဒါအမြန်လမ်းနေရတည့်တယ်ပေါ့နော်အဲ့ဒီမှာခုနကျွန်တော်တို့ဒုတိယတော့မန်းတန်ပြခံပေါ့မကွေတိုင်းမန်းတန်ပြခံရေနဲ့ချက်ဆက်ယုံရေနဲ့ချက်တယ်ချက်ပြီးလို့ရှိရင်ကျွန်တော်တို့ကဒီရေနဲ့ချက်ဆက်ယုံတဲမှာဒီလင်းစီသွားတည့်ရတာမဟုတ်ရေနဲ့ချက်ဆက်ယုံနဲ့မျက်နှာချင်းဆိုင်ကျွန်တော်တို့အေယာဝတီမြေကမ်းဘေးမှာခုနလို့ပိုက်လိုင်းနဲ့ဒါလေးစီကိုဟိုကန်နဲ့ထားပြီးတော့မှာဟိုဘက်မှာဆိုလဲပထနကိုတို့ပါတော့အဲ့လိုမျိုးစိုးတယ်เนาะအိုင်လန်တယ်အဲ့ကနေမှခုနကျွန်တော်တို့ဒီမကွေးလေတက်ကနေပြီးတော့ပေါင်စာကားတွေနဲ့လာတယ်ဒီလားဟုတ်ဒီမန်တန်မြာခံကမကွေးကလေးတက်စကန်ဌာနချုပ်တစ်ခုတည်းနဲ့လောက်ပဲရတာတခါတလေမှဘိုးကြီးကလည်းမနိုင်လို့တော့မှရန်ကုန်ကနေပြီးတော့ပို့ပြရတာတွေလည်းရှိတယ်ပေါ့နော်။ဩအဓိကအဲ့ဆိုရင်တီလဝါကတော့အဓိကဟုတ်တယ်။အဓိကဘာဖြစ်လို့ဆိုတော့အဲ့ရနေသွားတဲ့လမ်းကြောင်းနေဆိုလဲကျွန်တော်ရှေ့ပိုင်းဗီဒီယိုတွေမှာပြောထားရှိတယ်ပေါ့နော်။အဲဘယ်ကနေပဲအတိအကျပြောထားရှိတယ်ဆရာကြီးနော်။ဘယ်မီးပွားရနေဘယ်ဟုတ်ချိုးလဲဘယ်ဟုတ်ကိုးလဲ။ပြီးရင်ဘလို့ကားမျိုးတွေတုံးနေဆိုတဲ့ဟာမျိုးပေါ့နော်။ပြီးတော့ तू ကဘိုးရတဲ့ဟိုကားတွဲကားတစ်စီးကို तू ကဘလို့ပြောမှလဲဆိုတော့တိုင်ကြီးအလုံး200 180ဟုတ်ဟုတ်အဲ့လိုတိုင်ကြီးအလုံး200 180ပါတဲ့အတွက်ကြောင့်ဒါမျိုးတွေကနေပြီးတော့တွဲကအရှိကြီးဖြစ်တဲ့ကြောင့်မျိုးတွေကမဖြတ်ဘူးခုနောက်ပိုင်းမှာမျိုးတိုင်းမှာမျိုးချောင်လန်းနေရှိအဲ့မျိုးချောင်လန်းဆိုရင်ခုရှမ်းတဲ့လေတက်ကိုပို့မယ်ဆိုရင်မျိုးချောင်လန်းခုနဒီတပေဝါတို့ဘာတို့ဘက်ကဆိုဘာမှအလွတ်ကြီးဩရှင်းပြောရင်ဒီကာသမားကိုကားတားပြီးတော့
နရင်တော့ဖြတ်ရိုက်လို့ရတဲ့ဟာမျိုးဟွာလေးပါရိုက်ပြီးအဲ့လိုလုံးလို့ရတယ်ဟာဟာလုံးနိုင်ဖို့လည်းအရေးကြီးတယ်ပေါ့နော်ဒါလေစီကအဓိကပို့ကြတယ်လို့ကျွန်တော်ဒါတခုတော့ရှိတာပေါ့ဟိုဟာပေါ့အဲသူတို့ကဒီလိုလုံးနိုင်တယ်ဆိုတဲ့ဟာကိုသူတို့ကလည်းသိတယ်ဟုတ်တယ်အဲသိတော့ကြာသူတို့အတွက်အသက်အမြတ်အရေးကြီးနေရလဲဒီလေစီဟုတ်တယ်ဟာကြာသူတို့ကအခုနောက်ပိုင်းမှာလုံကြွေးတော့ချတယ်ဆရာကြီးဟုတ်တယ်လမ်းကင်းတွေချတယ်လမ်းလုံကြွေးတွေချတယ်အဲအဲ့ဒီလိုမျိုးဟာကိုကျွန်တော်တို့ကပါပါနဲ့နဲ့လုံးနိုင်ဖို့အရေးကြီးတယ်ပေါ့နော်အဲပြီးရင်ပုံဖြတ်တာတွေရုပ်ဖြတ်တာမျိုးတွေနဲ့သွားတယ်ရက်ဘက်ကားတွေတုံးတယ်ရက်ဘက်ကုမ္ပဏီတွေစီကကားတွေငားတယ်ဟုတ်တယ်အဲအဲ့လိုပုံစံမျိုးချို့ဟာဆိုစေးတွေတုတ်ပစ်တယ်ဟုတ်တယ်အဲအဲ့လိုဟာမျိုးတွေကိုဒါကျွန်တော်တို့ရတယ်ဗျာအချက်လက်ကတော့ရတယ်ဗျာလုံနိုင်ဖို့ရည်ကြီးတယ်ဗျာသိလားကျွန်တော်တယောက်ဖေးသေးတယောက်ဆိုအရန်ဒေါသထွက်လာသူကကျွန်တော်အဲ့လိုအတိအကျပေးတယ်အကျောင်းအဖွဲ့တွေကိုကျွန်တော်တို့ကပေးတယ်ပေးတဲ့ခါမှာအကျောင်းအဲ့အဲ့အဲ့ဘယ်လိုပြောမလဲဆရာမပြည့်စုံတာရှိတယ်အခက်ခဲရှိတယ်ဗောနော်အဲ့ပြီးတော့ကျတော့အဲသွားတဲ့နေ့ကဒီနေ့ဟုတ်ထားပါတော့ဒါပေမဲ့အဲ့နေ့မှာအဲ့လုံလို့ရတဲ့အဖွဲ့ကတခြားတနေ့မှာရောက်နေဟုတ်အသေးလေးပေါက်လာသေးလားရှားတင်ရမှာရောက်နေသူကလည်းစစ်စင်ရင်ဟုတ်တယ်စစ်စင်ဆိုရှားတင်ရရောက်နေချက်ချင်းပြန်လာဖို့မဖြစ်နိုင်ဘူးဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဆိုရင်ဒီကောင်လွတ်သွားပြန်အောင်ဟုတ်တယ်လွတ်သွားပြီဆိုဖြည့်စီကကျွန်တော်စီဆက်ပြီပိုးကြီးတော့ဘာလို့မလုံတာတော့သူအဲ့လိုဟိုထောင်းလန်းရတာလေသူ့မှာမလွယ်ဘူးဟုတ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်ပသိမ်လေးတဲ့စကန်ဌာနချုပ်မှာရှိတော့ဆိုရင်ဒီဟိုဘောဒီကားကိုထိတ်ကန်နေပြီးတော့ဓာတ်ပုံရိုက်တာကျွန်တော်ရိုးရိုးမရိုက်ရဲမရိုက်ရဲတော့ဒီဟိုအဲ့အိတ်ကထဲမှာဖုံးထည့်ထည့်ပြီးဗီဒီယိုရိုက်ထားတာကားနံပါတ်ကောကားအမျိုးအစားရောလူအစားအဲ့ဒါအစားပို့ပြီးတာဒါပေမဲ့တခုခုကျွန်တော်လုံးလိုက်လို့ရွှတ်ချော်မှုကျွန်တော်ကိုမိသွားရင်ကျွန်တော်ဟိုဟာဖြစ်ခံရမှာဒါပေမဲ့ဒီလို information ပေးပြီးတော့ဟိုဟာလုံးဖို့တော့မအောင်မြင်လိုက်ဘူးဆိုရင်ပေးတဲ့ဟိုဟာလည်းစိတ်တက်ကြပါဘာစိတ်တက်ကြပါဘာအဲ့တော့တကယ်ပေါ့နော်ဟိုအလွဲလေးပေါ့ဗျာဟာတာလေးရည်ကြလေးပေါ့သိရမလားအော်ဘူရောမလို့ဘူးရောင်းလို့အားမလို့အားမရဖြစ်တော့ဟာကျွန်တော်ကလည်းဟိုဘက်ပြောပြောဟောခပြားလို့ဗျာဒီနေ့မှသွားရလားဗျာဆိုဟိုကလည်းအာမဟုတ်ဘူးဘူရအားကျွန်တော်ကလည်းဟိုဘက်မှာအရေးတဘောဖြစ်လာလို့ဆိုအဲ့လိုမျိုးလေးတော့ရှိခဲ့တာပေါ့နော်ဟုတ်တယ်ဟုတ်ဒါပေမဲ့တဖြည်းဖြည်းနဲ့ဒါကျွန်တော်တို့ဒီဥစ္စာကိုသိချလေးကြီးကြီးလေးလေးနဲ့စနစ်တကျလေးဒီအတွက်ကိုဥတီပြီးတော့လုံမယ်ဆိုရင်တော့ဒါမဖြစ်နိုင်ကြအကြောင်းမရှိဘူးဟုတ်တယ်ဘာလို့လဲဆိုတော့ဟိုဒါစီစဉ်သူလိုအပ်တယ်ပေါ့နော်ဆိုတာဒီဟာအတွက်ကိုပဲတည်တံ့လုံမယ်ဟာမျိုးဟုတ်တယ်အေးဒါမျိုးပေါ့နော်အရှာမရှင်မထုံမဟုတ်ဖဲနဲ့ဒီဟာဘယ်မရှင်တခုအနေနဲ့လုံးမဲ့ဆိုတဲ့ဟာမျိုးကိုဥဆောင်သူအနေနဲ့ကဒါအကောင့်ထဲပို့တင်တယ်ဟုတ်တယ်ကျွန်တော်လေးရသမျှသတင်းတွေတော့ပေးနေမှာပဲပေါ့နော်အဲ့အဲ့လိုမျိုးလေးတွေလုံးတင်တယ်အဓိကစာပြောတဲ့ဟာတော့လင်းရင်စီပေါ့နော်လင်းရင်စီချက်တဲ့ဟာရှိမယ်တည်တဲ့လမ်းကြောင်းရှိမယ်ပေါ့နော်အဲ့လမ်းကြောင်းနှစ်ခုကိုကျွန်တော်တို့ပိုင်ပိုင်နဲ့လုံးနိုင်မယ်ဆိုရင်ဒါလေးကြောင်းတက်ခိုင်းမှုတွေညှော့နေသွားနိုင်တယ်ပေါ့နော်ဟုတ်တယ်ဟုတ်နောက်တစ်ခုကကျွန်တော်တို့ပြေးလာမှုဘုရားဘာပဲဖြစ်ဖြစ်ခုကျွန်တော်တို့ channel ပဲဖြစ်ဖြစ်ဟိုရှေ့မှာတလောကဟိုဟွာပေါ့နော်ကျွန်တော်တို့ဟိုတက်ခိုင်းမှုလုပ်တဲ့ရှေ့မှာဒီပြေးလန်းကိုချက်ချင်းကျွန်တော်တို့ဒီပြေးလန်းပေါ်ပြေးလန်းရဲ့အရှိအလေကောင်ပဲဖြစ်ဖြစ်ခုနကတော့စထွက်တဲ့နေရာပဲဖြစ်ဖြစ်အဲ့လိုမျိုးဒီကောင်တိတ်ကော့ဒီ Jet Fighter ဆိုတဲ့အချိန်မရခင်အချိန်မီဒီဟိုပါပေးလန်းရဲ့အလေကောင်ကနေပေါက်ပြဲသွားပြီဆိုရင်လည်းဒီကောင်တက်လို့မရဘူး။အလေမတက်နိုင်ဘူးဆိုရင်ကျွန်တော်တို့ဒေါ်လာရေးအတွက်တကယ်အားတာပဲ။အားတာလေ။မြေမြေမှာတစ်ခါတိမ့်ပြလို့ရတယ်။ဟုတ်တယ်။ဘာကြောင့်လဲဆိုတော့ဒီ latest scan တစ်ခုကိုတိုက်မယ်ဆိုရင်အရင်ဆုံးဒီပြေးလန်းကိုရင်ဟိုပါတိုက်ခိုင်းမှာပေါ့နော်ကျွန်တော်တို့ချိန်မှာဆိုရင်ကျွန်တော်တို့ဒီအမေရိကနေမှာခုနကအီရတ်တို့အာဖဂန်နစ္စတန်တို့ဒါပြေးလန်းနေကိုရင်ပစ်တာခံကားတွေအရင်ပစ်ပြေးလန်းနေရင်ပစ်ရေဒါတွေရေဒါစကန်တွေပစ်ရေဒါစကန်တွေပစ်ပြီးပြီဆိုမှတော့ပြေးလန်းနေပစ်တာရေဒါစကန်ပစ်လိုက်တဲ့ချိန်မှာသူဘာမှစတယ်မရောက်တော့ဘူးဒီသူ့နိုင်ငံထဲဝင်လာဆိုသူမသိတော့ဘူးအဲလုံးဝအဲ့လေတက်ကိုအရင်ဆုံးဥရှိုးပလိုက်တာအဲ့ပြေးလန်းနေကိုရင်ပစ်ပစ်တာပေါ့နော်နောက်တစ်ခုကကျွန်တော်တို့အခုလက်ရှိဆိုရင်ပြောရတဲ့ညာဘက်တွေပါမနာမနေပဲနဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြည်သူတွေတကယ်ပြည်သူတွေတိုက်ပွဲမဖြစ်တဲ့မြို့တွေကိုပါတိုက်ပြီးတော့ပြာကြအောင်ဒီကောင်တွေကကျဲနေတာဖြစ်နေတော့ကြောင့်ဒီညတက်တဲ့ဟာကိုကျွန်တော်ကတက်ခွင့်ကိုပေးလို့မရအောင်ဘာကြောင့်လဲဆိုတော့ဒီညဆိုရင်သူက night landing facility ပြေးလန်းမီးတွေရှိမှာဒီမီးတွေကြည့်ပြီးပြန်လာတော့ပြန်စင်းလာပြေးလန်းမီးမှမရှိလို့ရှင်ဘိုးကြီးကလည်းညဘက်တက်เสียအကြောင်းမရှိဘူးပေါ့နော်တကယ်တမ်းကကျွန်တော်တို့ကညဘက်ဆိုရင်ဒါစက်ကဆရဲ့လေတက်ကိုညပိုင်းကိုပေးမတက်နိုင်တာပို့အကောင်းဆုံးပဲအဓိကညဘက်လေးဆိုရင်နေတက်သွားတယ်ဆိုရင်တော့မှပြန်ဆင်းလို့မရဘူးဟုတ်တယ်เนาะဒါမျိုးတွေဖြတ်တာလဲဆင်းကန်ကြီးကြောင့်ဖြတ်ပလိုက်ပြရမလားကောက်ပြန်ဖြတ်ပလိုက်ဒီလေတက်ကိုပေးတဲ့ဒါအလိုင်းစနစ်တွေကျွန်တော်ဖြတ်ပြပြီးရင်ဂျန်နရေတာတွေဖြတ်ပြဟုတ်တယ်เนาะဒါမျိုးပြောရတာတော့လွယ်တယ်ဆိုပြီးတော့ပြောလိုက်မယ်ဒါပေမဲ့ကျွန်တော်ကမဖြစ်နိုင်ဘူးဆိုတဲ့နေရာမှာရက်မနေစေချင်ဟုတ်တယ်ဆက်ပြီးတော့ဂျုံလုံးလေးနဲ့ချမလဲဟုတ်တယ်ဂျုံသားအဲ့လိုမျိုးပေါ့เนาะအဓိကတော့ဒါတွေကသူတို့အတွက်တကယ်အခက်တွေ့တယ်ဆိုတဲ့ဟာမျိုးတွေကိုကျွန်တော်ကဟုတ်တယ်ဒီလောက်လေပြောပြတာပါတော့နောက်တစ်ခါကျွန်တော်ထင်တယ်ကုံညမ်းဖြစ်မယ်ဟုတ်တယ်အဲခုနကဒါဆိုင်ပြောတဲ့အချိန်မှာဒီမန်းတဲ့အမြခင်က
ဒါလင်းစီကိုယ့်အကကိုထုတ်လုပ်တယ်ဆိုတော့ဒီကောင်လေးနောက်ပိုင်းဒါကိုပို့ပြီးတော့အားဆိုင်လာနိုင်လောက်တယ်ပေါ့နော်အဲ့လို့ဆိုနိုင်ငံကအခုပိတ်ဆို့မှုတွေလုပ်လာတယ်အဲပြီးရင်ဒါအခုဒါကျွန်တော်တို့တပ်ဖွဲ့တွေကလည်းဖျက်တော့တိုက်ခိုက်မှုတွေလုပ်လာပြီဆိုတဲ့အခါမှာတို့အနေနဲ့ကိုယ်တိုင်ထုတ်လုပ်ဖို့အတွက်ကိုပို့ပြီးတော့စူးစမ်းလာနိုင်တယ်အဲ့ကြအဲ့လိုမျိုးစူးစမ်းတဲ့အခါမှာတို့တေချာဘကုံညမ်းလို့ဟုတ်တယ်အဲ့ကုံညမ်းတွေကဘာတွေဖြစ်တယ်လဲပြီးရင်ဘယ်လိုမျိုးတွေကျွန်တော်တို့လုပ်တင်တယ်လဲဟုတ်ဟုတ်အရင်တော့ကျွန်တော်ဒီဒါကျွန်တော်တို့ဒီဒေတန္တရရေနံရှက်ဖို့ကြီးပေါ့ကျွန်တော်တို့ရှက်တယ်ဆိုရင်ရေနံရှက်မယ်ဆိုရင် cost တူဟုတ်အဲ cost တက်ချက်ရှက်ရတယ်ရှက်ပြီးလို့ရှိရင် sulfuric acid တို့ sulfuric acid ကတော့ကျွန်တော်တို့ရှက်ပြီးတဲ့ဟာနောက်ဟိုစီညင်ညမ်းတဲ့ဟာကိုမှ sulfuric acid နဲ့ရှက်တာပေါ့ရှက်ပြီးတော့မှ acid နဲ့ရှက်ပြီးပြီဆိုမှခုနဝါရှင်တို့ဘာတို့အမောက်လေးနဲ့ပြန်ပြီးတော့ဒါရှက်စီကိုပြန်ကူးတဲ့ဟာမျိုးတွေပေါ့လေဒါစစ်တက်မှလည်းပုံမှန်တန်ပြာကန်ဒါရေနံရှက်မယ်ဆိုရင်ကုန်ချမ်းကတော့မချင်းဖြစ်လို့လုံးဝပဲပေါ့နော်အဲ့ဒါကိုလည်းကျွန်တော်တို့ကဖြတ်တောင်းနိုင်ဖို့အရေးကြီးတယ်ပေါ့နော်လေးလာစုံစမ်းပြီးတော့မှဘယ်ရဝင်လဲတရုတ်ကဝင်တာလားစင်ကာပူကဝင်တာလားတရုတ်ကဝင်တာလားဟုတ်တယ်နော်မျိုးတွေကိုဒါဖျက်တောက်ဖို့ကအရေးကြီးတယ်ပေါ့နော်အဓိကတော့ဒီကုန်ချမ်းတွေလာရလမ်းဒီရင်းရင်းနဲ့ချက်ဖို့အတွက်ကိုတည်လာတဲ့ကုန်ချမ်းတွေဆိုရင်ကျွန်တော်ကလမ်းကြောင်းတွေမှာကျွန်တော်ဖျက်တောက်ပိတ်ဆို့တာမျိုးတွေဟုတ်တယ်တိမ့်စီတာမျိုးတွေဖျက်စီးတာမျိုးတွေလှုပ်တင်လို့ပြီးရင်အဲ့နေရာမှာချက်နေတဲ့စစ်တပ်အတွက်လှုပ်ပေးနေတဲ့ဟာပေါ့အဓိကပြောချင်တာကတော့စစ်တပ်ကလင်းစီသုံးဖို့အတွက်ကိုထုတ်ပေးနေတဲ့ဟာတွေဆိုလဲကျွန်တော်ကထိတ်ချုပ်တင်တယ်ထိန်းနိုင်မှုအတွက်လုံးတင်နေဆိုတဲ့ဟာမျိုးပေါ့နောက်တစ်ခုကအဲ့မန်တက်မြာကမှာချက်တဲ့ဒီရေနံချက်တဲ့ဆက်ယုံမှုတို့ဘာတို့ဒီကောင်တွေဘယ်မှာကြက်စားနေတယ်ကျင်းလဲကြက်စားနေတယ်ဆိုတာအစကျွန်တော်သိတယ်ကျုံဘယ်ကီတီဗီမှာဘလို့ဆိုတယ်ဘယ်အဲ့ဥစ္စာတွေအစကျွန်တော်သိတယ်ပေါ့နော်ဆက်သွယ်ပေးကြပါဆက်ယုံကောင်တွေတချို့ဆိုရင်ဥမာဆိုင်ငယ်ဘာညာပေါင်ပြီးတော့ဒီလိုမျိုးKTV တရှင်းသွားဆိုတာတော့ဘာတို့အဲ့ဒီအစတိတယ်တိရမလားအဲ့ကောင်တွေကစပြင်းဖို့လေလိုအပ်တယ်ပေါ့နော်လိုအပ်တယ်ဟုတ်တယ်အခုချိန်မှာစစ်တပ်နဲ့ပေါင်းသင်းနေတဲ့သူအကုန်လုံးကတော့စစ်တပ်တောက်ထောင်ဟိုတောက်တိုင်ဖြစ်တဲ့များအကုန်လုံးဖြုတ်ကျောင်းရံလိုပဲဟုတ်တယ်ပြီးရင်အဲ့ဆိုဒါဆိုအခုဒါပြေးလန်းပေါ့နော်ပြေးလန်းကိစ္စပြေးလန်းဆိုလဲကျွန်တော်ပြေးလန်းနေပြင်းနေတယ်ပြီးရင်လေဟန်ကာတွေကျွန်တော်ပြင်းနေတယ်အဓိကတော့ပြန်နေတဲ့အချိန်မှာလုံးလုံးမြတ်ရက်နေတဲ့အချိန်မှာပြင်းမယ်ဟုတ်တယ်လင်းမတက်နိုင်အောင်လုပ်မယ်ဟုတ်တယ်အဲ့ပြေးလန်းပေါ့နော်ပြေးလန်းမှာမှဆရာချိုးဟာရေဆိုရင်ကျွန်တော်ဟန်ကာနဲ့ပြေးလန်းနဲ့ဂျားတွေကဆက်တဲ့လမ်းနေပေါ့နော်အဓိကဟန်ကာတွေကနေလင်းယုံဆွဲထုတ်ပြီးတော့ပြေးလမ်းပေါ်တင်တဲ့လမ်းကြောင်းတွေဟုတ်တယ်အဲ့လိုနေရာမျိုးတွေဆိုပြေးလမ်းတော့မကြည့်ဘူးဟုတ်တယ်ဟုတ်တယ်ကျင်းတယ်လေနော်တိတ်တိတ်အဲ့လိုမျိုးအဲအဲ့ဥစ္စာမျိုးကိုလည်းပြင်းနိုင်နေဆိုရင်ဒါအများကြီးအကျိုးရှိရပါတော့ပြေးလမ်းပေါ်မရောက်ဘူးဆိုရင်အဲ့လင်းကဒီတိုင်းအပေါ်တိုင်းတက်ပြီးပြန်လို့ရတယ်ရဲကျင်လည်းမဟုတ်ဘူးသူကအယုတ်ပြစ်သွားရင်ဟုတ်တယ်ဟိုဟိုဒါပြေးလမ်းမလို့ဘယ်နဲ့ရ M70 တို့35တို့တော့ရှိတယ်ကျန်တဲ့ Jet Fighter တွေကတော့ဘလိုပဲဖြစ်ဖြစ်ဒါပြေးလန်းလိုတယ်ပေါ့နော်နောက်တစ်ခုကကျွန်တော် 29 တို့ပါဆိုညဘက်ပြန်တဲ့အတွက်ကြောင့် 29 ကလေပေါ်မှာအလွန်ဆုံးနေနိုင်မှာသူကခုနကတနအီခွဲလောက်ပဲတော်တော်များများနေဒါ extra tag မပါလို့ရှင်နော် normal ဆိုရင်တနအီ20တနအီခွဲအလောက်ပဲနေတာ extra tag နေပါလေပါမှသာဟိုဖြစ်မှသာသူကသူပူကြတာနေနိုင်ပါတတာနေနိုင်တာပေါ့အဲ့ဒီကျတော့ခုနကကျွန်တော်တို့ဥမာကျွန်တော်တို့ဒီကဟို channel ကနေမှ last show တို့ပါလို့ဆိုရင်ဒါနာယူအသွားပြန်ဆိုရင်တနအိနီနီကြတာပဲဒါမိနတ်ဒီကောင်လေးစင်းကန်နေကြမှာမိပိတ်ဖြတ်လိုက်လို့ရှင်ဒီကောင်လေးဂျန်တဲ့ကွင်းလေးလည်းဒိုင်ဘက်လုံးလို့မရတော့ဘူးเนาะခုချိန်မှာတခြားကွင်းတော့ပြတ်ကြဖို့ပဲရှိတယ်ဗောအဲအဲ့လိုမျိုးရေเนาะဒုက္ခတော်တော်ရောက်ဝင်တော့အဲ့ဟာမျိုးတွေကျွန်တော်လုံးတင်တယ်ဗောเนาะဒါအများကြီးအချိုးရှိတဲ့ဟာတွေဖြစ်တယ်နောက်တစ်ခုကကျွန်တော်ဒါလီတက်စကန်တွေကိုတိုက်ခိုက်ပါရဲဆိုတဲ့ချိန်မှာလေကျွန်တော်ကတော့ကျွန်တော်အမြင်လေးဗောเนาะအဓိကတော့ကျွန်တော်တို့အဲလိုအပ်ချက်တွေလည်းရှိလိမ့်မယ်အသုံးပြုနိုင်တဲ့ခရီးပမာဏလိုအပ်တာတွေရှိမယ်အဲပြီးရင်လမ်းကြောင်းတည်ရတာတွေရှိမယ်အဲဒါမျိုးတွေအကြောင်းမလို့လုံနိုင်တဲ့ပမာဏအရင်အတွက်နည်းတာမျိုးတွေတော့ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒါကျွန်တော်တို့ဒေါ်လာရင်းဖွဲ့တွေကိုနားလည်ပေးရမယ်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့ဖြစ်နိုင်မယ်ဆိုရင်တော့ကျွန်တော်အပြုံလိုက်စော်စီရင်းစေးချင်တာပေါ့ဘင်းဘာကြောင့်လဲဆိုတော့တက်တဲ့ဟိုတွေဘုန်းကြီးကလည်းနေတိုင်းဘုံကျဲနေတဲ့ခါကျတော့လုံစေးချင်တာဟုတ်တယ်ကိုမန့်နေကျွန်တော်တို့လာလာမန့်နေဟာစီလမ်းကြောင်းမဖြတ်ဘူးလားပြေးလမ်းမဖြတ်ဘူးလားအဲ့တို့မှာအားမလို့အားမရဟုတ်တယ်ဖြစ်တာပေါ့ဘာကြောင့်ဖြစ်တယ်ဆိုတာလဲဟိုနေတိုင်းကိုကျွန်တော်တို့ဟုတ်တယ်လေတက်သွားပြီဆိုတာလဲပြီးသူကဆူတောင်းနေရတာဟုတ်တယ်အဲ့လိုမျိုးတွေဖြစ်လာပေါ့နော်ဒီကောင်းလေးပြတ်ကြပါစေရတယ်မအေးဦးဖြစ်နေဟုတ်တယ်ရတယ်မအေးဟုတ်တယ်ဟုတ်တယ်ဒီကတော့အဲ့လိုမျိုးသွားကျဲမယ်ဘယ်နေရာသွားကျဲဦးမလဲမသိဘူးဟောငါတို့ဖွဲ့တွေဘေးကင်းပါစေဟောပြည်သူတွေဘေးကင်းပါစေဒါမျိုးတွေထိုင်ဆူတောင်းနေရဒါကြီးတော့တော့စိတ်နာနေတယ်အဲ့ကြနောက်တစ်ခုကျွန်တော်အဓိကကြားတဲ့ဟာပေါ့အဲ့ကြောင့်ရုံမာတယ်ပဲပြောပြောပါတော့လင်းရင်တက်လို့မရအောင်ကလေတက်ပိုင်းလောက်อ่ะဒီကဟုတ်တယ်ဟုတ်တယ်ဒီကောင်လင်းလေဘောရောက်အောင်လုပ်တယ်ကောင်ကတော့ပိုင်းလောက်ပဲဟုတ်တယ်အဲ့ကြအဲ့ပိုင်းလောက်ကိုလည်းပြင်းရမယ်ဗောနော်ဟုတ်တယ်ပိုင်းလောက်ကိုပြင်းမှုအတွက်ကိုလည်းဒါကြောင့်ရှေ့ပိုင်းမှာလည်းပြောထားတာရှိပြီးသားဗောနော်အဲ့ပြီးတော့ကျတော့အဲပိုင်းလောက်ကိုပြင်းခြင်းအဖြစ်ဟုတ်တ
့သူတို့အတွက်ဘယ်လောက်အချိန်ယူရသလဲပေါ့ဟုတ်တယ်ဟုတ်ဒီတက်ပိုင်းတော့တယောက်လင်းတစည်းကိုမောင်းမှုအခွင့်ရဖို့အတွက်ကိုဘယ်လောက်ထိသူတို့ကာလကြောင်အချိန်ယူရလဲအဓိကဘိုးကြီးကဒါဒီ DSA ရဆင်းပြီဆိုရင်လည်းလင်းမောင်းတင်တန်းကြောင်ရောက်ပြီဆိုရင်လည်းတစ်နှစ်ဒီကောင်တစ်နှစ် train ရမယ်တစ်နှစ် train ပြီးလို့ရှိရင်ကျွန်တော်တို့ဥမာလေးတဲ့စကန်ပေါ့ဥမာလေမောင်းတင်တန်းကြောင်လာနေပြီးတော့တင်တန်းဆင်းလာပြီးတော့မိမိတက်ဆိုင်ရာအုပ်ပေါ့ Y8 ပဲဖြစ်ဖြစ် 29 ပဲဖြစ်ဖြစ် S7 သူရဲ့တက်ဆိုင်ရာကြာပြီးဟေးဆိုရင်ဒီကောင်ကိုပြန်ပြီးတော့ဟိုတွဲခေါ်ရတယ်တွဲခေါ်ရသေးရနောက်တစ်ခုကတချို့ဆိုရင်ဒါ Night Flying A Speed Time မရှိလို့ညဘက်တွေပြန်လေ့ကျင့်ပေးရသေးရဒီကောင်အချိန်အများကြီးယူရအများကြီးယူရနော်ဟုတ်တယ်နောက်ကတင်တန်းမှာတော့မှတစ်နှစ်ဆိုရဗျာတယောက်လားရောက်လာပြီဆိုရင်တော့မှချက်ချင်းဒီကောင်တွေကိုခိုင်းလို့မရသေးဟုတ်တယ်ဟုတ်အဲ့တော့လေတက်ပိုင်းတော့ကိုပြင်းလိုက်တာ ਨੇ နောက်ထပ်လေးတိုက်ပိုင်းတော့တယောက်အစ်စ်ရဖို့အတွက်ကိုသူကတစ်နှစ်ကျော်နှစ်နှစ်လောက်တောင်ဟိုဟာအချိန်ယူရတယ်ဟုတ်တယ်ဟုတ်အဲ့ကြအများကြီးယူရှိဟုတ်တယ်ဟုတ်တယ်အဲ့ကြလေးတိုက်ပိုင်းလောက်ကိုမှအဲ့လိုလုံးလုံးမရဘူးဆိုရင်နောက်တစ်ခုပေါ့နော်ဒါလည်းယုံပါတယ်လို့ပြောသူတို့ရဲ့မိသားစုအဲ့လိုလောက်အောင်ပါပဲညာဘာကြောင့်လဲဆိုတော့စစ်တပ်ကဘိုးကြီးကျွန်တော်တို့ဒီဆန္ဒပြတဲ့ကလေးတွေပေါ့နော်ကလေးတွေမှာကလေးတွေဟိုမှာဖြစ်ဘူးဆိုရင်သူ့မိဘတွေဖမ်းသွားတာပဲဟုတ်တယ်သူ့เจ้าမှာစာတင်နေတဲ့ဟိုအချိန်မှာလည်းရှိခဲ့တယ်ကျွန်တော်တို့9နှစ်အရွယ်ကလေးစာတင်เจ้าမှာတွားပြီးခေါ်ပြီးဖမ်းသွားတဲ့ရုံမှာတဲ့ဟိုစစ်တပ်ရဲ့လုပ်ရည်တွေရှိခဲ့တာဟုတ်တယ်ကျွန်တော်တို့ကလည်းအဲ့လိုတံပြန်ပြန်ပြီးတော့ဟုတ်တယ်လောက်အောင်ပါဘောနော်ကလေးတွေပဲចောင်းထားတယ်ဟုတ်တယ်မင်းတို့မဟုတ်ဒါပွင့်နေလင်းပြောပြောဟွာဖြစ်တာကြည်သူကမကျင်တတ်တော့ဘူးတော်လင်းတက်ပွဲတွေရတယ်မင်းတို့လုံးဝစိတ်နာနေပြီပေါ့နော်မင်းတို့ကတစ်ချိန်ချင်းကျရင်ပြည်သူကြားတဲ့နေကိုနေရမှာပြီးတော့လက်ရှိလည်းမင်းတို့နေကိုနေနေရတာအဲဒါကြတော့မင်းတို့တွေဒီအလုပ်တွေကိုဆက်ပြီးလုပ်နေမှာမင်းတို့မိသားစုတွေလည်းလာဘာလို့လဲဆိုတော့ဒါစစ်တပ်ကလုပ်နေတဲ့ပုံစံပဲလူတစ်ယောက်မှာဗျအားအနည်းဆုံးကမိသားစုအားအနည်းဆုံးအားအနည်းချက်ကပေါ့နော်မိသားစုနဲ့ကိုင်နေဆိုရင်လိုပဲဖြစ်အဲ့လူကလောကကံရခက်ခဲသွားအဲအကြောင်းမလို့လဲစစ်တပ်ကကျွန်တော်တို့ဒီဘက်ကတော်လိုင်းတပ်ဖွဲ့တွေကိုထိန်းချုပ်ချင်တာလို့ပြောဆိုရင်သူတို့ရဲ့မိသားစုတွေကိုတွားပြီးတော့ဒုက္ခပေးဟုတ်တယ်ဟုတ်တယ်ဒါဒီလုံးတွေလုံးနေတယ်အဲသွားဖမ်းနေကြက်ကိုင်းနေပြန်ဝေးဆွဲသလိုပါလို့နှိပ်ဆက်တယ်ဒါမျိုးတွေလုံးတယ်ပေါ့နော်အဲ့တော့အဲ့လိုပုံစံမျိုးလဲကျွန်တော်ကပြန်လုတ်ကိုလုံးတင်တယ်ပေါ့နော်လောက်ရမှာဟုတ်ဒါကျွန်တော်ကဟိုပါဘို့အဓိကတော့ဟိုထိရောက်တဲ့ဟာမျိုးတွေဖြစ်စေချင်တာပေါ့နော်ပြီးတော့ဒါတွေကစုံစမ်းလို့မရကြအကြောင်းကိုမရှိဘူးပေါ့နော်အကြောင်းကိုမရှိဘူးမင်းတို့ဘယ်လောက်ထိခေါ်ထားမှာလဲဟုတ်တယ်မင်းတို့လီတာထဲမှာသွားပြီးတော့မင်းတို့မိသားစုတွေခေါ်ထားမလားဟိုကလက်ခံရင်သွားနေအေးဒါမဲ့ဒီကအဖွဲကအပြုံလိုက်ကျဲပြီဆိုတဲ့ခါကျရင်မင်းတို့တူတူဘွားပြောင်းကြဟုတ်တယ်ဟုတ်ဆုထားလို့ပဲလေသိရမလားအေးဖေလဲပါတယ်မေလဲပါတယ်တာသမီးကိုလည်းပါတယ်အဲ့လိုမျိုးဖြစ်စိုးကြုံမှာဟုတ်တယ်အဲ့ဒါကြမင်းတို့အပြင်မှာနေလဲဒုက္ခရောက်မယ်အထဲမှာနေလဲဒုက္ခရောက်မယ်ဟုတ်တယ်အဲ့လိုမျိုးဟာမျိုးကိုမင်းတို့မကြုံချင်ဘူးဆိုရင်တော့ဒီလုပ်တယ်မလုပ်နဲ့ဟုတ်တယ်မှန်တယ်ပြည်သူဘက်ကိုရက်တည်ဟုတ်ဟုတ်ဟောနော်ဘာဖြစ်လို့လဲဆိုတော့မင်းတို့လီတာကဟိုလူမဟုတ်တော့ဘူးဟုတ်တယ်တိရစ္ဆာန်သာသာဖြစ်နေပြီပေါ့နော်အဲဆိုတော့တိရစ္ဆာန်ထက်တော့ယုံကြယုံညံ့နေတယ်ပေါ့နော်အဲအဲကြောင့်မလို့အဲ့လိုမျိုးဟာမျိုးကိုကျွန်တော်တို့ဒီဘက်ကအဖွဲ့တွေကလည်းအာသုံခွန်ဆိုင်လောက်ကြလိမ့်မယ်အဲတော့အဲ့လိုမျိုးမကြုံညင်ဘူးဆိုရင်တော့အဲခုနကလိုဟာမျိုးတွေမလုံနဲ့အပြည်သူကိုနှိမ့်ဆက်တက်ဖြတ်တာမျိုးတွေမလုံနဲ့ပြည်သူဘက်ကိုရက်တီပေါ့နော်အဲပြီးတော့ကျတော့ဒီလိုမျိုးဟာလုံနေတဲ့အဲသူ့ရဲ့တားပဲဖြစ်ဖြစ်ယောက်ျားပဲဖြစ်ဖြစ်အဲ့မိသားစုတွေကလည်းမလို့ဖို့အတွက်ကိုတားဆီးတင်မှန်တယ်နော်အဲ့သူတို့ရဲ့မိသားစုပေါ့ဥမာခုနကာကွယ်ရေးဦးစီးချုပ်လေးထောင်းအောင်ရဲ့ဒါဘယ်เจ้าမှနေလဲသူတကယ်ကျွန်တော်တို့ပြည်သူတွေရဲ့သားသမီးရဲ့အတိတယ်တိမှာပဲလေဇဝင်းမြင့်သားသမီးရဲ့ဘယ်เจ้าမှနေလဲမတိပြီးသားနော်အဲ့ဒါကျွန်တော်တို့ကလည်းသူတို့ရဲ့သားသမီးတွေဘယ်เจ้าမှနေလဲဆိုတာသူတို့ရဲ့မိသားစုတွေဆွေမျိုးပေါ့ဖော်တွေဘယ်မှာနေလဲဆိုတာကျွန်တော်တို့ပြည်သူတွေကနေပြီးတော့တည်တော့ကျွန်တော်တို့ဟုတ်တယ်ဟုတ်တယ်အဲနောက်ဆုံးတစ်ခုကတော့ဒါကျွန်တော်ကဟုတ်ကအကူညီတောင်းတာပေါ့နော်အကူညီတောင်းတာအဓိကတော့အဲကျွန်တော်တို့ online တက်ဖွဲ့တွေအဲ online ပြည်သူတွေအနေနဲ့ပေါ့နော်ဒီလိုမျိုးတတိယနေ့ရရှိတဲ့ခါမှာကျွန်တော်တို့ ਨੇ တိတ်တဆိတ်ပူပေါင်းပေးပါပေါ့နော်ပူပေါင်းပေးပါအဲပြီးတော့ကျတော့ဒါကျွန်တော်တို့ဆက်သွယ်လို့ရမယ့်ဟာတွေလည်းကျွန်တော်ချထားပေးမယ်ဒီ link နေပါလေပေါ့နော် Facebook link နေပါလေလည်းကျွန်တော်တို့ချထားပေးမယ်အဲပြီးတော့အဲ့ရနေပြီးတော့ကျွန်တော်တို့ကိုဆက်သွယ်ပေးပါအဲအချက်လက်တွေကျွန်တော်တို့လိုချင်ပါတယ်အဲကျွန်တော်တို့ဒါတကယ်အတီးပြောတာပါပေါ့နော်အဲပြီးတော့ကျတော့ကျွန်တော်တို့ဖျဲသီးတွေပေါ့နော်ဖျဲသီးတွေ ਨੇ လုဆောင်ရတဲ့အခါမှာဖျဲသီးတွေကိုနားလည်ပေးကြပါ။အဲဖျဲသီးတွေအခက်တွေ့အောင်ကျွန်တော်တို့မလုပ်မိဖို့အရေးကြီးတယ်ပေါ့နော်။အဲတကယ်တမ်းပြောရရင်ကျွန်တော်အတွင်းထဲကသတင်းတွေရဖို့အတွက်ကဒီဖျဲသီးရဲ့အကူအညီကအများကြီးအရေးကြီးတယ်ပေါ့နော်။အဲချို့ဟာတွေမှာကျွန်တော်တို့အတွက်အကျန့်အကျိုးဖြစ်စေတဲ့ဟာမျိုးတွေသူတို့လှုပ်ပေးနေတာရှိပါတယ်ပေါ့နော်။အဲ့တော့ဘလို့ပဲဖြစ်ဖြစ်ဒါဖျဲသီးတွေရဲ့တန်ဖိုးကိုလည်းကျွန်တော်တို့ပို့ပြီးနားလည်ပြီးတော့အဲပြီးရင်ဒီထက်ပိုမှုအကျိုးရှိစေမယ့်အလုပ်တွေကိုဆက်ပြီးတော့လုပ်ကြဖို့အရေးကြီးတယ်ဆိုတာလေးပြောချင်ပါဗျ။ကျေးဇူးတင်ပါတယ်။